Amazing Omnimu တွေ့ပံ့ပိုးပေးတာ NFC ပါလုပ်ငန်းစမှာမယုံနာပါပြင်ပန်းပေမဲ့လမ်းစမ်းတက်ကြွစွာလုပ်ကွက်နိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာ Vitamin C နဲ့ Vitamin B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC ရခိုင်ပြည်နယ်စစ်တွေမျိုးကရွှေပြည်သားဖုန်ကြီးကျောင်းမှရောက်ရှိခိုးလုံနေကြရတဲ့ရသေးတော်မျိုးနယ်ကစစ်ဗေးရှောင်ပြည်သူတွေစားဟုတ်နေရခက်ခဲနေကြရပါတယ်။အခုချိန်မှာ COVID-19 ရောဂါကူးစက်မှုများပြားနေတာကြောင့်အလုံးလုံးဖို့အခက်ခဲဖြစ်နေတယ်လို့ရသေးတော်မျိုးနယ်ရေဘုတ်ကြီးရွာကအသက်36နှစ်အရွယ်ကိုအောင်အောင်ကသူတို့ရဲ့လက်ရှိအခြေအနေကိုအခုလိုပဲပြောပြပါဗျာ။ထွက်လို့ရမယ်ဆိုတော့အလုံးကမရှိဘူးလေ။ဒီကာလမှာအလုံးမရှိတာ။လုံးလေမြရတဲ့ကအလုံးကပေါ့ပေါ့မပေါ့ဘူး။လုံးလုံးစရာလည်းမရှိဘူးလေလုံးအောင်ဘူးမရဘူးအဲ့ဒီစစ်ပေးရှောင်စခန်းမှာရှိတဲ့စစ်ပေးရှောင်တွေဟာပြီးခဲ့တဲ့ဇွန်လအတွင်းကထုတ်ပြန်ခဲ့တဲ့တပ်မတော်ရဲ့နယ်မြေရှင်းလင်းအမိန့်ကိုစိုးရင်ကြောက်လန့်ပြီးနေရက်စွန့်ခွာထွက်ပြေးတင်းရှောင်လာသူတွေဖြစ်ပြီးတော့အမျိုးသမီးနဲ့ကလေးငယ်တွေပုံမှန်များပြားတာကိုတွေ့ရပါတယ်အခုချိန်မှာစခန်းထဲမှာနေထိုင်စားတောက်ရေးပုံမှန်ပြီးတော့ခက်ခဲနေကြရတာပါလူကြီးတွေကတော့ပူစားဝယ်နေကြတော့မိမိကပါတော့ကြက်တယ်။အော်ခါတလေကြတော့သူများတယ်လားပေးရင်တော့လားငားရင်လည်းစားရတယ်။ဒါမဲ့အစင်ပြေတာလေးရှိတယ်ပြေတာလေးရှိတယ်ခါတလေပေါ့။အရှိတိငေတလေးရဲစီရှိရဲကြိုက်ရှိလောက်ခိုးလေးမလော့ရပါလက်။ဒီခါသုံးလေးဒီသုံးစတိအခဲခီကိုရောညွန့်ခဲခီဘာလဲ။အဲ့ဒီစစ်ဗေးရှောင်စခန်းထဲမှာရသေးတော်မျိုးနယ်တွေကကြေးရွာပေါင်း10ရွာကျော်ကအိမ်တော်စုပေါင်း60တစုလူဦးရေနေရာနီးပါးခိုလုံနေကြပြီးတော့အလူရှင်တွေရဲ့လူရမ်းမှုကိုသာကြောင်းနိုင်ဆရာတွေစီမံခန့်ခွဲမှုနဲ့ရပ်တည်နေကြရတာပါတာဝန်ရှိသူတွေအနေနဲ့သူတို့ကိုပြစ်မှားပဲကူညီထောက်ပံ့ပေးကြဖို့စစ်ဗေးရှောင်တွေကတောင်းဆိုကြပါတယ်ခင်ဗျာ